ရှိတဲ့မျက်ရည်နဲ့မင်းပါပြန်ဆိုနေပြီလားချောင်းမော့သူမရှိတဲ့ရှိုက်တန်နဲ့မင်းရမတုံခါနေဗလားအမျော်ကြလည်းမရောက်တဲ့စိတ်ညစ်စရာကင်းကွာစေမဲမနဲ့ဖြန်လိုချင်စိတ်ဆော်တဲ့မင်းအပြုံးတွေပန်းလို့ဝေမဲမနဲ့ဖြန်ပိုင်ရှင်အမှန်ထံကိုပို့ပေးမယ်ဒီတခါတော့